အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC ကွန်ပျူတာအွန်လိုင်းထိုင်နေရမိကျေးဇူးပါတယ်ယနေ့ဒီကောင်များဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Word ကိုအသုံးပြုပြီးတော့ကျွန်တော်တို့ Microsoft Word ထဲမှာလက်မှတ်ထိုးတဲ့နည်းကိုညွှန်ပြပေးသွားမှာဖြစ်ပါတယ်ဝေရစဉ်ကျွန်တော်ဒီဗီဒီယိုလေးမစားခဲ့လင်မှာကျွန်တော် YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင်လည်း Subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်ဒီနိုင်ဗီဒီယိုတစ်တစ်တွေကိုကြည့်နေတဲ့ဆိုရင်တော့ဘေးရချက်ပေးကောင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါအောင်ခင်ဗျာကြရစဉ်ကျွန်တော်တို့ကဒီမှာထပြီးတော့ဒီလက်မှတ်ထိုးတဲ့နေပါနော်လက်မှတ်ထိုးတဲ့နေရာကြတော့အရင်တော့ကကြတော့ကျွန်တော်တို့ကMicrosoft Word 2019လောက်တည်ရှိတယ်နော်2019မှာဆိုကျွန်တော်လက်မှတ်ထိုးတဲ့အပိုင်းပါတယ်အဲ့ဒါကကျွန်တော်တို့ကဘယ်ရသွားလို့လဲဆိုရင်ကျွန်တော် insert တက်ထည့်ရပြီးတော့ဒီမှာ object ဆိုတာရှိတယ်နော် object ထည့်ရမှာကျွန်တော်ဒီ object ကိုနှိပ်လိုက်တဲ့အခါကျရင်အခုလိုပေါက်ကလေးတစ်ခုနဲ့ချလာလိုက်အဲ့ထည့်ရပြီးတော့မှကျွန်တော်တို့က notebook ကိုခေါ်ပြီးတော့အဲ့ရမီတစ်ဆင့်လက်မှတ်ထိုးပြီးတော့ Microsoft Word ကိုထည့်တာဖြစ်ပါတယ်ဒါမှမဟုတ်အခုကျွန်တော်လောလောဆယ်ဆယ်သုံးထားတဲ့ဟာကျတော့2021ကိုသုံးလိုက်တဲ့အခါမှာသူအဲ့လိုမျိုးသွားပြီး notebook တွေပါရရမီလုံးစရာမလို့ကျွန်တော်ဒီဘက်ကဒီ draw tab ပေါ့နော် draw tab ထည့်ရမီတော့မှတစ်ဆင့်ဒီ drawing tool group နော်ဒီထည့်ရမီတော့ကျွန်တော်တို့ကကုလိုချင်တဲ့ပုံစံမျိုးကိုသတ်မှတ်ထိုးပြီးတော့ကျွန်တော်တို့လုပ်လို့ရမှာဖြစ်ပါအဲ့တော့ဒီနေရာမှာလည်းပဲကျွန်တော်တို့ကုလိုချင်တဲ့မြင်ရောင်လေးပါအချက်ကြွရွတွေ့ရတယ်နော်ဒီဘက်ကတော့ကျွန်တော်က highlight ကြတာပါဗျာဒီနှစ်ခုကတော့ကျွန်တော်တို့ကုလိုချင်တဲ့ color တွေကိုစိတ်ကြွရွချက်လို့ရတယ်ကျွန်တော်ဒီနေရာမှာလက်မှတ်ထိုးတဲ့နေရာမှာလည်းပဲကုလိုချင်တဲ့ဒီမင်းရဲ့ဟိုပမာဏပေါ့နော်ပမာဏဆိုတော့ကျွန်တော်က 0.5 ဆိုရင်လောလောဆယ်ဆယ်မှာကျွန်တော်က5 mm 0.5 mm ရှိတယ်ပေါ့နော်ဒီဘက်ဆိုရင်တော့ကျွန်တော်တို့ကဘယ်လောက်ရှိမလဲဆိုရင် तू ကတစ်ခုနဲ့တစ်ခုတော့မတူညီဘူးဒီမှာသွားထားလိုက်တဲ့အခါကျရင် तू က 0.25 mm ရှိတယ်အများဆုံးဆိုရင်တော့ကျွန်တော်က 10 mm လောက်ထိထားပြီးထားတယ်လို့ထင်တယ်နော်အဲ 3.5 mm ပေါ့နော်ဒီကောင်ကမှကျွန်တော်က 10 mm ထိထားပြီးတာဖြစ်ပါ तू ကကျတော့အကြီးဆုံးအနေထားပေါ့ highlight ကြလောလောဆယ်ဆယ်မှာတော့10 mm ရှိတယ်ဒီဘက်ဆိုရင်တော့ကျွန်တော်ကဒါဆိုရင်ကျွန်တော်က 10 mm ထိထားပြီးတာဖြစ်ပါအဲ့တော့ဒါတွေကတော့ကျွန်တော်က highlight ထားတဲ့အပိုင်းဖြစ်တယ်ဒီမှာကျတော့ကိုပေါ့လိုချင်တဲ့ပုံစံမျိုးကိုဟိုလက်မှတ်ထိုးတယ်ဆိုတဲ့ဟာရောကျွန်တော်ဒီနေရာမှာဒါဆိုရင်ဒီလောက် size လောက်ဆိုရင်ရတယ်ပေါ့နော် 0.5 mm လောက်ဆိုရင်ရပြီဖြစ်ပါအဲ့တော့အနက်ရောင်နဲ့ပဲထားခြင်းနဲ့ဆိုတဲ့ကျွန်တော်မှင်အနက်ကိုရွေးချယ်ပြီးတော့အနက်ရောင်နဲ့ကျွန်တော်လက်မှတ်ထိုးလို့ရမှာဖြစ်ပါနော်အဲ့တော့ကျွန်တော်လက်မှတ်မထိုးခင်မှာအရင်ဆုံးဒီမှာသွားပြီးတော့ကျွန်တော်စာတစ်ခုခုရေးလိုက်ပါပေါ့နော်စာရေးမယ်ဆိုတဲ့အခါကျတော့ဒါ certificate တွေပါတယ်ပေးတယ်ဆိုရင်တော့တော်တော်လေးအဆင်ပြေတယ် certificate ပေးပြီးတော့မှကျွန်တော်ကအဲ့ certificate အောက်မှာလက်မှတ်ထိုးတာမျိုးပေါ့နော် okay အဲ့တော့ကျွန်တော်ကဒီနေရာမှာစာသားခေါ်မယ်ဆိုတော့ equal to ပြီးတော့ကျွန်တော် RAM ပေါ့နော် IND RAM ပြီးရင်ကျွန်တော်ကခွင့်စာခွင့်ပိတ်လုပ်ပြီးတော့ enter ခေါက်လိုက် sorry နော်ကျွန်တော်မှားပါ0မဟုတ်ဘူးခွင့်စာခွင့်ပိတ်ပြီးရင် enter ခေါက်လိုက် okay အဲ့တော့ဒီစာသားတွေအောက်ထဲမှာဒါကြီးတတ်တဲ့ certificate ပဲဖြစ်ဖြစ်ဒါမှမဟုတ်အခြားစာချုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စပဲဖြစ်ဖြစ်ပေါ့နော်ရေးပြီးသွားတယ်ရေးပြီးသွားတဲ့အခါကျရင်ကျွန်တော်တို့ကအပြင်မှာတည်တဲ့လက်မှတ်မထိုးတော့ဘဲနဲ့ကိုပါဦးဒီထဲမှာကိုကြိုက်နေတတ်တဲ့နေရာမှာကိုပါဦးလက်မှတ်ပြန်ထိုးလိုက်မယ်ပေါ့နော်တခါတည်းပြီးရင် print ထုတ်ချလိုက်ရအောင်အဲ့တော့ကျွန်တော်ဒီနေရာမှာသူ့ကိုကျွန်တော်တို့ဒီပင်သွားယူလိုက်မယ်ပေါ့နော်ဒါကကျတော့ကျွန်တော်တို့ကဒီတာမန်ရိုးရိုးတန်းတန်းကျွန်တော်တို့ဒီခဲတံဖြစ်ပါတယ်နော်ဒါ black ကိုကျွန်တော် 0.5 mm နဲ့အဲ 0.5 mm နဲ့ကျွန်တော်ယူထားတယ်ပေါ့နော်ဒီဘက်ကကြာကျွန်တော်ထိုးခြင်းနဲ့လက်မှတ်ထိုးခြင်းနဲ့နေရာမှာချက်တဲ့နေရာမှာသွားပြီးရေးလို့ရဒီဘက်တောင်းနေရာမှာထားခြင်းနဲ့ဆိုကျွန်တော်ဒီနေရာလေးမှာကိုလက်မှတ်ကိုထိုးလိုက်ပေါ့ဗျာနော်အဲကိုလက်မှတ်ကိုဆိုတော့ကျွန်တော်အဆင်ပြေအောင်တော့ကျွန်တော်တို့ထိုးပေါ့ဗျာနော်ဒါကတော့ကျွန်တော်အဆင်ပြေသလိုလေးရေးလိုက်အဲ့ဒါကြောင့်ကလက်မှတ်ထိုးလို့ရသွားခဲ့ပြီဖြစ်ပါတယ်။အဲဒီကမှမှကိုပါအောင်လိုချင်တဲ့လိုပုံစံမျိုးနဲ့ဒီလက်မှတ်ကိုကျွန်တော်ကအကြီးသေးလက်ချက်တို့ပြန်ပြီးတော့ချိန်ညှိလို့ရမှာဖြစ်ပါတယ်။ဒီမှာတစ်ခါတည်းလို့ရမယ်။အရင်တော့ကကြတော့ကျွန်တော်တို့ကဟိုနည်းနည်းလေးခက်တယ်အစ်စ်နေနေနေများတယ်ပေါ့ဗျာနော်။ဒါကကြတော့ကိုပါအောင်လိုချင်တဲ့ပုံစံမျိုးအကြီးသေးနေတာကိုကြိုက်တယ်လို့ချိန်လို့ရတယ်။ပြီးတော့လိုချင်တယ်လို့ကျွန်တော်တို့ကရွှေ့ပြီးတော့ထားလို့ရမှာဖြစ်ပါနော်။အဲ့တော့ကြိုက်သွားပြီးတော့ကျွန်တော်လွတ်တဲ့နေရာမှာမောင်းမှန်ချက်တစ်ချက်ပဲလွတ်တဲ့နေရာမှာမောင်းတဲ့တစ်ချက်ပေးလိုက်ပေါ့နော်။ဒါဆိုကျွန်တော်ကလက်မှတ်ကထိုးလို့ရသွားပြီဖြစ်ပါတယ်။အခုလက်မှတ်ကိုအဆင်ပြေအောင်တော့နည်းနည်းလေးပြန်ထိုးပါမကြိုက်ဘူးဆိုလို့ချင်းလည်းကျွန်တော်တို့မှာပြန်ပြီးတော့ဖြတ်လို့ရတယ်နော်ဒီဟာကိုကျွန်တော်တို့ကပြန်ဖြတ်ချင်တယ်ဆိုဒီမှာသွားပြီးတော့ကျွန်တော် eraser 2ကိုယူပြီးတော့ကျွန်တော်ချိန်နှက်တဲ့လို့ကျွန်တော်ဖြတ်ဖြတ်ပလိုက်လို့ရနော်ဒီမှာ eraser 2ကိုယူပြီးတော့ကျွန်တော်ဒီဘက်မှာသွားနှက်လိုက်တဲ့အခါကျရင်အခုလိုကျွန်တော်တို့ပြတ်သွားမှာဖြစ်ပါတယ်နော်အဲ့တော့ကိုလိုချင်းတို့ပြန်ပြီးတော့လုပ်လို့ရတယ်ပြီးသွားပြီဆိုလို့ချင်းကျွန်တော်ဒီဘက်ကအခုပြန်ထွက်လိုက်ရုံပဲပေါ့နော်ဒါကဘာမှလုပ်စရာထူးလည်းမလိုဒီမှာ selection 2ထားပြီးတော့ကျော်တော့ sorry နော် finder တဲ့မဟုတ်ဘူးကျော်ဒီဘက်က home tab ကိုပြန်သွားလိုက်နော်ဒီမှာကုလိုချင်တဲ့ပုံစံနေလုပ်လို့ရမှာဖြစ်ပါလက်မှတ်တစ်ခုကိုအလွယ်တကူနဲ့ထိုးလို့ရတယ်ပေါ့ဗျာနော်ဒီဘက်တန်းမှာရှိတဲ့ကျွန်တော် drawing tab ထဲမှာရှိတဲ့ဒီလှုပ်ဆောင်ချက်တွေအကုန်လုံးပေါ့နော်ဒါတွေရောကျွန်တော်သင်တန်းမှာတစ်ခုချင်းစီအလူစိတ်သင်ကြားပေးတာဖြစ်ပါတယ် okay အားစင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုစုံတိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာခဏ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်ဒီနိုင်ဗီဒီယိုတစ်တစ်တွေကိုကြည့်ကြနေဆင်တော့ဗီရချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ။နှစ်
နိုင်ပီစီကွန်ပျူတာအွန်လိုင်းထရိနင်မှာသင်တန်းများတယောက်တို့ဘာကဖုန်းနံပါတ်39963121111ကိုဆက်သွယ်ဆုံးသက်မေးမြန်းနိုင်တယ်လို့ Viber Meet ဆင်လဲဆက်သွယ်ဆုံးသက်မေးမြန်းနိုင်ပါတယ်ခင်ဗျာ။ Facebook Page Messenger ဆက်သွယ်လို့လည်းဆိုရင်တော့ PC Computer Online Training ဆိုတဲ့ Viber Meet ဆင်ဆက်သွယ်ဆုံးသက်မေးမြန်းနိုင်ပါတယ်။အားလုံးပဲကိုစိတ်နှပြအွှန်လန်းချမ်းမြေကြပါစေခင်ဗျာ။ Good luck. Bye bye.